PC Guide မြန်မာ channel ကိုကျေးဇူးပြု၍ subscribe လုပ်ဖို့မမေ့ပါနဲ့ Windows 10 ကို desktop laptop အသစ်မှာ install လုပ်မယ်ဆိုရင်ပထမဆုံးအနေနဲ့ Windows 10 ရဲ့ ISO ပြီးရင် robust bootable disk လုပ်ဖို့အတွက်ပြီးရင် USB flash drive 8GB or more အဲ့ဒါတွေလိုအပ်ပါတယ်အဲ့ဆိုရင်ဒီ file တွေအကုန်လုံး download လုပ်ရအောင်เนาะ browser တစ်ခုခုတည်းကိုဝင်မယ်ပြီးရင် Windows 10 ISO download ဆိုပြီးမှရေးမယ်ရေးပြီးပြီဆိုရင်ဒီပထမဆုံးကြာလာတဲ့ web ကို click လုပ်မယ် click လုပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီ download now ဆိုပြီးမှဒါကို click လုပ်မယ်ဒီမှာ download ကိုတစ်ချက်နှိပ်မယ်ဒီ Windows Media Creation Tool ပေါ့နော်ဒါကို download လုပ်ပြီးပြီဆိုရင်ကျွန်တော်တို့ open လုပ်မယ် open လုပ်ပြီးပြီဆိုရင်ဒါကိုနှစ်ချက် click လုပ်မယ်နှစ်ချက် click လုပ်ပြီးပြီဆိုရင်ဒီမှာ getting things to ready ဆိုပြီးမှလာလိမ့်မယ်ဒီဟာကိုခဏလေးတော့စောင့်ပေးရမှာကျွန်တော်တို့ accept ကိုလုပ်ရင်မနှိပ်မယ်ပြီးရင်ကျွန်တော်တို့ upgrade this PC now မလုပ်ဘူး create installation media USB flash drive လုပ်မယ် next လုပ်မယ်ဒါတွေကိုအကုန်လုံးဒီတိုင်းပဲထားမယ် next ကိုနှိပ်မယ် next ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီ USB flash drive ရှိရင်တော့တစ်ခါတည်းထည့်ထားလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကအခု ISO file ကို download လုပ်မှာဖြစ်တဲ့အတွက် ISO file ကို tick ပေးမယ် ISO file ကို tick ပေးပြီးပြီဆိုရင်ကျွန်တော်တို့ next ကိုနှိပ်မယ် next ကိုနှိပ်တာနဲ့ကျွန်တော်တို့တစ်ခါတည်းဒီ file ကိုဘယ် location မှာ save လုပ်မလဲဆိုရင်မှသူကတစ်ခါတည်းလာမေးမှာဖြစ်ပါတယ်အဲ့ဒါကို desktop ကိုရွေးမယ်ကျွန်တော်ကတော့ desktop မှာ save လုပ်မှာဖြစ်တဲ့အတွက် desktop ကိုနှိပ်ပြီးပြီဆိုရင်သူက downloading processing စပြီးပဲဖြစ်ပါတယ်ဒါကို 100% ဖြစ်တဲ့အထိလူကြီးမင်းတို့စောင့်ရမှာဖြစ်ပါတယ်လူကြီးမင်းတို့ရဲ့ connection ပေါ်မှာမူတည်ပြီးမှနေတာမြန်တာဖြစ်လိမ့်မယ်ကျွန်တော်က already download လုပ်ပြီးပြီဖြစ်တဲ့အတွက်ကျွန်တော်ကတော့ဒါကို cancel လုပ်ပါမယ်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ robust tool ကို download လုပ်မှာဖြစ်ပါတယ်အဲဒီအတွက်ကို browser တစ်ခုခုတည်းကိုဝင်မယ်ပြီးရင် robust download ဆိုပြီးမှရေးမယ်ရေးပြီးရင်ပထမဆုံးကြားလာတဲ့ website ကို click လုပ်မယ် click လုပ်ပြီးရင် scroll down လုပ်ပြီးအောက်ကိုသွားမယ် robust latest version ကို click လုပ်ပြီး download လုပ်မယ်အခုဆိုရင်ဒီမှာ download box ကျလာပြီပဲဖြစ်ပါတယ်ဒါကို start download လုပ်မယ်ကျွန်တော်ကတော့အရင်ကတည်းက download လုပ်ထားတော့ဒါကိုလည်းကျွန်တော် cancel လုပ်ပါမယ် robust tool download လုပ်ပြီးပြီဆိုရင်သူ့ကိုတစ်ချက်ဖွင့်မယ်ဖွင့်ပြီးပြီဆိုရင်ကျွန်တော်တို့ USB stick ကို system မှာထိုးထားရပါမယ်အဲ့ဒါနဲ့ကျွန်တော်က select နှိပ်မယ်ပြီးရင်ခုန Windows ISO ကိုကျွန်တော် select လုပ်မယ်ပြီးရင် open ကိုနှိပ်မယ် start ကိုနှိပ်မယ် okay ကိုနှိပ်မယ်ဒီမှာ format လုပ်ဖို့မေးတဲ့အတွက် okay ကိုနှိပ်မယ် bootable stick လုပ်တဲ့ process စပြီပဲဖြစ်ပါတယ်ကျွန်တော်ဒီနေရာမှာဗီဒီယိုကို skip လုပ်ပါမယ်ဒီမှာအနည်းဆုံးအချိန်25မိနစ်မဟုတ်ရင်30မိနစ်တော့ကြာမှာပဲဖြစ်ပါတယ် bootable stick လုပ်ပြီးပြီဆိုရင်ကွန်ပျူတာကိုဖွင့်ပြီး BIOS menu ထဲကိုဝင်မယ်ကျွန်တော်မှာတော့ delete key နဲ့ရင် BIOS ထဲကိုရောက်ပါတယ်လူကြီးမင်းတို့ဟာတော့အမျိုးမျိုးဖြစ်နိုင်ပါတယ်ပြီးတော့ boot menu ထဲကိုသွားမယ် boot menu ထဲမှာ first boot နေရာမှာ USB ကိုရွေးလိုက်မယ်ပြီးရင် second boot နေရာမှာ hard drive ကိုရွေးလိုက်မယ်အဲ့ဒါပြီးရင်ကျွန်တော်တို့ဒီ boot menu ကနေ exit လုပ်မယ် escape key ကိုနှိပ်ပြီးမှ save and exit ကိုနှိပ်မယ် yes ပြီးရင်ကျွန်တော်တို့ USB stick ကိုကွန်ပျူတာထဲမှာထိုးမယ်ထိုးပြီးမှ power clock ကိုနှိပ်မယ်နှိပ်ပြီးပြီဆိုရင်ကျွန်တော်တို့ boot menu ကိုခေါ်ပေးရပါမယ်ကျွန်တော်မှာတော့ F11 ဖြစ်ပါတယ်လူချင်းမင်းတို့တော့ F8 ဒါမှမဟုတ် F2 ဖြစ်လိမ့်မယ် boot menu ရောက်ပြီဆိုရင်ကျွန်တော်တို့ခုန USB ကိုရွေးရပါမယ် UEFI USB ကိုရွေးပြီးမှတစ်ချက် enter ခောက်မယ်
enter ခောက်ပြီးဆိုရင်သူ USB ထဲက boot လုပ်ပေးပါမယ်ပြီးရင်ဒီ dialog box လေးကြာလာရင်ကျွန်တော်တို့ next ကိုနှိပ်မယ်တခြားဟာတွေဘာမှမလုပ်ပါဘူး install now ကိုနှိပ်မယ်ပြီးရင်ဒီ product key နေရာမှာကျွန်တော်တို့ I don't have product key ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ Windows 10 Pro ကို install လုပ်ဖို့အတွက်အဲ့ဒါကိုနှိပ်မယ်ပြီးရင် I agree ဆိုပြီးမှ accept ပေးမယ်ပြီးရင်ကျွန်တော်တို့ custom install လုပ်မှာအတွက် custom ကိုနှိပ်မယ်နှိပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီ partition တွေ delete လုပ်ပေးရမယ်ဒီ partition တွေ delete လုပ်ပြီးပြီဆိုရင်ကျွန်တော်တို့ဘယ် partition မှာ Windows install လုပ်မှာလဲအဲ့ဒီ partition ကိုရွေးပြီးမှကျွန်တော်တို့ okay လုပ်ပြီးမှဒီကျွန်တော်ကတော့ဒီပေါ်ဆုံးဟာမှာ install လုပ်မှာဖြစ်တဲ့အတွက်ကျွန်တော်ဒါကိုရွေးပြီးမှ next ပေးလိုက်မယ်အခုဆိုရင်ကျွန်တော်တို့ Windows installation process စပြီပဲဖြစ်ပါတယ်ဒီနေရာမှာတော့အနည်းဆုံးနိုင်ဝက်ဒါမှမဟုတ်မိနစ်20လောက်တော့ကြာမှာဖြစ်ပါတယ်ဒီ process တွေအကုန်လုံးပြီးသွားပြီဆိုရင်တော့လူကြီးမင်းတို့ရဲ့ computer ကိုသူ automatic reset ချလိုက်မယ် reset ချပြီးပြီဆိုရင်ကျွန်တော်တို့ bootable USB disk ကိုဆွဲထုတ်လို့ရပါပြီ reset ဖြစ်ပြီးပြန်ကျလာပြီဆိုရင်တော့ကျွန်တော်တို့ဘာမှမလုပ်ဖက်နဲ့ဒီတိုင်းစောင့်ရုံပဲဖြစ်ပါတယ်သူ automatic လုပ်ပေးလိမ့်မယ်ကျွန်တော်တို့ဒီမှာ language ရွေးတဲ့နေရာမှာတော့ကျွန်တော်ကတော့ United Kingdom ပဲရွေးပါတယ်ဒီဟာလဲကျွန်တော် United Kingdom ပဲရွေးပါမယ်ပြီးရင် keyboard layout ကျတော့ကျွန်တော် skip လုပ်မယ်ပြီးရင် internet I don't have ပြီးရင် continue with limited setup ကိုနှိပ်မယ်ပြီးကျွန်တော်တို့ဒီမှာ PC နာမည်ပေးရပါမယ်password တော့ကျွန်တော်တို့မပေးဘူး yes ကိုနှိပ်မယ်ဒါမှမဟုတ် no နှိပ်လဲရပါတယ်လူချင်းမင်းတို့တဘောပါကျွန်တော်ကတော့ yes ပေးသွားမယ်အကုန်လုံးကိုဒီနေရာမှာတော့ကျွန်တော်တို့ not now ရွေးပါမယ်ဒီနေရာမှာခဏလေးတော့စောင့်ပေးရပါမယ်ဒီလိုနည်းနဲ့ကျွန်တော်တို့ Windows 10ကို computer အသစ်ဒါမှမဟုတ် laptop အသစ်မှာ install လုပ်လို့ရပါတယ်လူကြီးမင်းတို့အတွက်ဒီဗီဒီယိုအထောက်အကူဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ channel ကို subscribe like share လုပ်ဖို့မမေ့ပါနဲ့မတိတာရှိရင်ကျွန်တော်ကို comment လုပ်ပြီးမေးလို့ရပါတယ်ကျေးဇူးတင်ပါတယ်